လာပါရှင်ဇန်နဝါရီလ24ရက်အင်္ဂါနေ့ရွှေငွေတိမက်ဖွေရတဲ့တွင်ကဘာကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မဲ့တင်ကတော့အိန္ဒိယမှာဒေါ်လာ60တန်တန်းစေလုံကဲကြီးကိုအမွေဆက်ခံရမယ်ရှင်တဲ့သမီကလေးတိလားရှင်ဝတ်တဲ့တင်ဖြစ်ပါတယ်။ဒီဗန်ရှိဆန်ဗီအမိရှိရှင်တဲ့သမီကလေးဟာအိန္ဒိယနိုင်ငံအနောက်ပိုင်းဂူဂျာရတ်ပြည်နယ်ရှိစံကပီယံစံအမိရှိမိသားစုယန္တနာလုံကံကိုအမွေဆက်ခံရမယ်သူဖြစ်တော့လေဒီဗန်ရှိဟာလောကစီးစိမ့်များကိုတရားဝင်ဆုံးပြေက ပြီးခဲ့သောဘုတ်တောင်းနေ့ကဘာသာရေးနယ်တို့တွင်သွင်းသွားကြောင်း AFP သတင်းဌာနကဖော်ပြထားပါ ware အိန္ဒိယသတင်းဌာနတို့ကပြည်သော ICI ရဲ့ဖော်ပြချက်အရဒီပန်းရှိရဲ့မိသားစုလုံငန်းမှာကန်ဒေါ်လာ63တန်းခန့်တန်ကြီးရှိကြောင်းဖော်ပြထားပါ ware ဆက်လက်တင်များမဲ့သတင်းကတော့တယုတ်တောင်အာဖရိကာရိုးနဲ့အတူရုရှားစျေးလေချင်းမဲ့ဆိုတဲ့သတင်းဖြစ်ပါတယ်လာမဲလာရင်ပြုလုပ်တဲ့တယုတ်တောင်အာဖရိကာနဲ့ရုရှားတို့ရဲ့စျေးလေချင်းမှုမှာအ딴ထက်မြန်တဲ့ဒုံဒီစနစ်တက်စင်းထားသောရုရှားစစ်သည်မော အမရယ်ကိုရှက်ကော့ဖ်စစ်သင်္ဘောပါဝင်လေးခြင်းမှာဖြစ်ကြောင်းသိရပါတယ်။ဒီကနေ့ထုတ်ပြန်တဲ့ရုရှားနိုင်ငံပိုင်းဒရပ်တင်ဌာနရဲ့ထုတ်ပြန်ချက်မှာအခုစီးလေခြင်းမှုမှာအဆိုပါ free gate စစ်သင်္ဘောပါဝင်မှာဖြစ်ကြောင်းတရားဝင်ကြေညာခဲ့တယ်လို့သိရပါတယ်။အမရယ်ကိုရှက်ကော့ဖ်မှာဇာကွန်တုံးကြီးများတပ်ဆင်ထားပြီးအဆိုပါတုံးကြီးများဟာအခု free gate စစ်သင်္ဘောရဲ့အဒီကအာသာချက်ဖြစ်ကအတန်းထပ်ကိုစားမြန်ပြီးကီလိုမီတာ1000ကျော်မိုင်620အထိတောင်းနိုင်တယ်လို့သိရပါတယ်။ဒါအပြင်စီးလေခြင်းမဲ့သင်္ဘောမှာ 2019ခုနှစ်ကလေးကတိုက်ခိုက်ရေးတာဝန်များကိုထမ်းဆောင်ခဲ့တဲ့ Africa Cup of Nations ရင်လဲပါရှိမှာဖြစ်ပြီးအဆိုပါ Africa Cup Glide ဟာ2018ခုနှစ်ကတမရဘူးတဲမေကွန်းမှာထဲသွင်းပြကြာခဲ့တဲ့မျိုးဆက်သေလက်နဲ့၆ခုအနက်တစ်ခုဖြစ်တယ်လို့လည်းသိရပါရယ်အဆိုပါဆေးရေးလိချင်းမှုကို February 18ရက်မှ29ရက်နေ့အထိပြုလုပ်မှာဖြစ်ပြီး Tower Africa ရုရှားနယ်တရုတ်တို့အကြားရှိပီးသားဆက်ဆံရေးကိုအမှုခိုင်းမှဇင်ဤဝဲချင်းဖြစ်တယ်လို့ဆိုပါရယ် around 19ခုနေကလေ၎င်းတို့ဦးရဲဆေးလေ့ကျင်းမှုတို့ခုပြုတ်ခဲပြီးအခုတကြိမ်ဟာဒုတိယအကြိမ်ဖြစ်ကြောင်းသိရပါတယ်ရှင်။ထပ်မံတင်ပြပြပေးတဲ့တွင်ကတော့တရားမဝင်ဆေးဝါးကြီးခြိုင်းကိုစပိန်ရဲတပ်ဖွဲ့နှိမ်နင်းနေတဲ့တွင်ဖြစ်ပါတယ်။စိုးရတဲ့အခြေအနေတွေနဲ့ယူကရိန်းဒုက္ခသည်တွေအလွတ်လွတ်ခဲရတဲ့တရားမဝင်ဆေးဝါးကြီးဆယ်ုံတုံးခုဖွင့်လှစ်ထားတဲ့ခြိုင်းကိုစပိန်ရဲတပ်ဖွဲ့ကဖျက်ခွင်းလိုက်တယ်လို့သိရပါတယ်။စပိန်နိုင်ငံရဲဒေတာတုံးခုမှာအဲ့ဒီဆယ်ုံတွေကိုတွေ့ရှိခဲ့တာဖြစ်ပြီးလူ29ယောက်ကိုစပိန်ရဲတပ်ဖွဲ့ကဖမ်းဆီးခဲ့ပါတယ်။ အဲ့ဒီဂိုင်းဟာစေရွကြီးပမာဏအများကြီးကိုမှောက်ကိုတင်သွင်းပြီးစီးကရက်အတူတွေထုတ်လုပ်နေတဲ့ဂိုင်းဖြစ်တယ်လို့ရဲတပ်ဖွဲ့ကပြောကြားပါတယ်။တရားမဝင်စေရွကြီးဆက်ုံတွေဟာတနေ့ကိုစီးကရက်ဘူး၅သိန်းကျော်ထုတ်လုပ်နိုင်ပြီးစပိန်နိုင်ငံနဲ့ပြည်ပမှရောက်ချနေတာလို့သိရပါတယ်။ရုရှားရဲ့ကျူးကျော်မှုကြောင့်မိခင်နိုင်ငံကထွက်ပြေးလာတဲ့ယူကရိန်းနိုင်ငံသားတွေဟာအဲ့ဒီဆက်ုံတွေမှာပဲဖြစ်တယ်လို့ဆက်လုပ်ထားတဲ့တဲတွေမှာနေကြရပြီးအလုံချိတ်အကြမ်းကြီးလုလုရရတယ်လို့သူတို့တွေကတချို့ဟာနိုင်ငံထဲကိုတရားမဝင်ဝယ်ရောက်လာတာဖြစ်တဲ့အတွက် လူမတွေ့အောင်အပြင်ထွက်ခွင့်ပိတ်ပင်ခံထားရတယ်လို့စပိန်ရဲ့ညာရှိကပြောကြားခဲ့တယ်လို့သိရပါပါတယ်ရှင်။နောက်ဆုံးတင်ပြမယ့်သတင်းကတော့တရုတ်မှာတစ်ပတ်အတွင်းကိုဗစ်ကြောင့်လူ10,000ကျော်သေဆုံးတဲ့သတင်းဖြစ်ပါတယ်။တရုတ်နိုင်ငံတွင်းမှာဇန်နဝါရီ၁၆ရက်နေ့ထီတပတ်တာကာလတွင်ကိုဗစ်၁၉ရောဂါကြောင့်လူ10,000ကျော်သေဆုံးခဲ့တယ်လို့တရုတ်ဂျာမန်အာဏာပိုင်တွေကဇန်နဝါရီ၂၂ရက်မှာပြောပါဗ စနွေ23ရက်မှ26ရက်ထိနိုင်ငံတွင်ရှိဈေးဘဆိုင်ရာဌာနတွေမှာကိုဗစ်လူနာ12258ဦးတည်ဆောင်းခဲ့ကြသောကြောင့်ရောဂါထိန်ချုပ်ရေးနှင့်ကာကွယ်ရေးတားဆီးဌာနကထုတ်ပြန်ထားပါသည်။အသက်60လမ်းကျော်ဆိုင်ရာချုပ်ရမှုကြောင့်လူ၆80ဦးတည်ဆောင်းခဲ့ပြီး11959ဦးကတော့နောက်ဆက်တွဲရောဂါတွေကြောင့်တည်ဆောင်းခဲ့တယ်လို့အာဏာပိုင်များ၏ထုတ်ပြန်ချက်မှာဖော်ပြထားပြီးကုသမှုများမြင့်တက်ပြီးနောက်တပတ်တာအတွက်တည်ဆောင်းမှုကိုပထမဆုံးအကြိမ်ထုတ်ပြန်ခဲ့ခြင်းဖြစ်ပါသည်။ စနေနေ့မှာစတင်ခဲ့တဲ့နှစ်တက္ကူအားလယည့်တွေတွင်ပြည်သူတွေဟာဇာတိရရွာတွေကိုခရီးသွားရောက်ကြခြင်းတွေကြောင်းကျေးလက်ဒေသတွေမှာရောဂါကုဆတ်မှုတွေမြင့်တက်လာမှုကိုစိုးရိမ်မှုတွေရှိနေပါတယ်။အားလယည့်မတိုင်းမီနဲ့အားလယည့်ပြီးရပ်ပေါင်း၄၀အတွင်းပြည်သူနှစ်တက်သမှ၈ဘီလီယံခရီးသွားလာမှုပြုလုပ်ကြမယ်လို့တရုတ်အစိုးရကခန့်မှန်းထားကြောင်းသိရပါပါရှင်။